ယောဂီတို့တရားမရမှာတော့မပူနဲ့ကိုဘကရာနော်ဆရာလူကြီး ਨੇ အတိုင်းမရောက်ရောက်အောင်ရှောက်ဖို့တာမောင်းတင်တာဥစဉ်တော့ကတရားရအောင်ပြမှာမဟုတ်လို့တော့ရအောင်ပြပါမယ်လို့အာမခဏတာသို့တော်လည်းပဲယောဂီတို့အနေနဲ့ဒီဒုတိယစခန်းဟာပထမအရှင်လူရတဲ့ပုဂ္ဂိုလ်ခေါ်မိမှာမဟုတ်တော့ လူကရရတဲ့ခေါ်မိမှမရတဲ့ပုံစံတွေပဲမျိုးတော့မှာမအောင်မြင်သေးတဲ့ပုံစံတွေကိုအခုလို့မင်းလေးတော့မှာဩပညာရဩဒီလိုဖြစ်တတ်တယ်ဒီလိုရှိတတ်တယ်ဆိုပညာရတယ်အဲ့တော့ညာတဲ့ပုံစံတွေလိုအပ်သလိုဥစဉ်လိုညွန်ကြားတဲ့အခါမှာဥစဉ်ညားလဲဟောတာတယ်အာရိယဘုဒ္တေတာဗราဏာကြတယ်နော် ဒီခန္ဓာအိမ်တိဆောက်တာမှာတာ ਨੇ လောအပ်တာ ਨੇ တရားလုံးဝမရအောင်အဲ့ဒါယောဂီတို့ခောင်းနေထဲတာဦးဇင်းတပြားလေးမှာပါတယ်အင်းနေမိုင်းတရားရပြီဒုတိယခိုင်မှာတော့ဒီခန္ဓာအိမ်ကြီးတော့မှာနော်တဏှာရာကမလွတ်ဖဲ ਨੇ နာမကိန်းတဲ့တဏှာရာကဘယ်လိုလုတ်သွားလုတ်လို့ရအောင်ဘလို့မမရအောင်ဦးဇင်းက တရားစကြင်နေရငကိုဘီစာကဘယ်ရမစို့အမှုမမှန်မဲ့လောက်တတ်တဲ့မျိုးမရှိဘူးမှားသွားရင်မှားပြီဆိုပြီးဒီလိုမပြစ်ထားရဘူးအဲ့ဒီမှားတဲ့သဘောကိုသိအောင်ယူစားရတယ်။အော်ဒီလိုဒီလိုကဒါမှားတာဒီလိုပါလားအဲ့ဒီမှားတာရဲ့သဘောသိတော့မှနောက်လုံးပဲဆိုရင်ဒါအပြင်မှားတဲ့သဘောတွေရောက်ပြီဆိုတော့သိတော့မမှားတော့ ပြည့်သွားပြီဆိုရင်အဲ့ပြည့်တာကိုပဲပြင်ရอยู่တယ်အဲ့ဒီအပြည့်သွားတဲ့သဘောကြီးတော့မှာဩဒါပြည့်သွားတာဒါကြောင့်မို့ဆိုတော့အဲ့ဒီသဘောမရောက်အောင်ထိန်းသိမ်းတဲ့အခါမပြည့်တော့ဒါဥစဉ်ရအလေးပဲအဲ့တော့ယောဂီတို့ကလေဥစဉ်တို့ဒီကပြင်ဆင်ပြည့်တဲ့အခါမှာမာပြီဆိုတာဥစဉ်သေချာပေါက်ဒီအင်းတွေတည်ဆောက်မှုမမှန်ရင် ဘယ်လိုဘယ်လိုမှမရနိုင်ဘူးဥစဉ်စုံုံလုတ်ပြီးဘိုးအရင်တည်းကဥစဉ်ဆရာတော်ရှိတယ်ပြေးมาဆရာကိုစိန်ခေါ်တာအရှင်ဖျားဒီဒုက္ခဝေရင်တာမှမကြောရင်ဘယ်သူမှတရားမရဘူးလို့ဒီလိုဆိုမယ်ဒါဥစဉ်ဟိုကြောက်ခလောက်တော့ပါဆရာတော်နဲ့မှသာသနာမှာတရားပြရင်နေ ရှေရတော်ပြောတာမိသိမှုနဲ့ဖြစ်စီမိသိဆရာနဲ့ဖြစ်စီမိသိဉာဏ်မှာဖြစ်စီဒီဒုက္ခဝေဒနာကိုမှမကြောနိုင်ဘယ်တရားမှမရဘူးဘာဖြစ်လို့ဆိုဥစဉ်အကုံစမ်းပြီဒီဘုံဝင်မချားလို့ရှိရင်ပထမစိတ်ကြမ်းသည်အကြမ်းဆုံးဘုံဝင်ဝိဓိကမကလိတာဟွသူ့ရဲ့ကျမ်းနဲ့အဟောင်းယောက်ဘုံဝင်ကြီးကျမ်းနေ ဒုတိယပြိယုဌာဏဇောအလဆဇောစိတ်အဲ့အလဆစိတ်ကြောင့်အလဆဇောゾပြရဘဝင်ခါပြရဘဝင်တင်းပြရမာပြရအားရပြုတ်သွားတော့အားရဇောကြောင့်တင်းနေတဲ့ဘဝင်ကြပြရနောက်တစ်ခါအนุကြံအนุဆိုတာဒရီလေးထားတာမားတာ ਨੇ သွားပြများတော့ဒရီထားတဲ့နောက်ကထားခြင်းဓာဘာဝနဲ့ပိတ်သွား တို့ကြတော့ရံနုသွားပြီရှုကျင်တယ်ဆိုရရှုတဲ့အဲထဲမှာရှုကျင်တာပါဝိုင်းလောဘပါပိတ်ပါမရလိချင်းဆိုတော့သာဖြစ်သွားနုနုလေးအာရမတူဝင်နေလဲမောဟဖြစ်သွားတယ်အဲ့ဒီအစဉ်ရောက်သွားတာအာရမလုံမြောက်သွားတဲ့အခါကျတော့အဲ့ဒီနုနုညံ့ညံ့မိမေလီကတ်တဲ့ကိလေသာကြောင့်မိမေလီတင်းနေတဲ့ဘုံကြံတယ်အဲ့ဒီကိရီတာလဲ꽈တော့အဲ့ဒီဘုံလဲကြာတယ်အဲ့ဒီဘုံကြာရောအူစင်းကဒုက္ခလဲဝေဒနာပဲ 做卡来为了哪位？为了哪？这路呢？铁路线，头卡嘛？冇啊，做卡呢？俺也冇变嘛，是老着。再加点，也着一道，米嘛，一滴都云南是卡嘛。第着，呢，还一部分的，还一部分中间人假的。假来不要，云南人来辨证辨不出来，多明啊？这条卡云南冇得看啊，问五水家，问钱。 ပွင့်ချသွားပြီဆိုတော့အောက်ကဒုက္ခဝိညာဉ်လည်းတက်လာအောင်မပယ်ရသေးတဲ့ကိရိသကြွေးကြံတခါတဲ့ဝို့ဆိုပုံဝဲဆိုဘဝနေကိုပွန့်ထုတ်ပြီလေဘလို့မှဝမရဒီဒုက္ခဝိညာဉ်ဖြစ်စီတဲ့အကြောင်းတဏှာကူမှမက်ကမပယ်ရရင်သုံးမို့ဇာနသုခနဲ့မှအစာမထိုးရင်အခြားပဲနီးနေမှမရတော့အဲ့ဒီတော့ကြောင်းဦးစင်းကအကုန်လုံးစန်းသပ်ပြီးပြီးစန်းသပ်ပြီးတော့ဩဘလို့မှဒီဒုက္ခဝိညာဉ်မှာ အကြောင်းဖြစ်တဲ့တဏှာကိုဇံနဲ့အစာထုတ်ပြီးတော့သမာဓိအခိုင်လိုက်တည်ရင်တည်မတည်ဒီတဏှာကိုတတ်ရိုက်ပယ်ခွာတတ်ယုံမှတပါအချားမရှိဘူးဦးစဉ်ပထမဆုံးထုတ်တဲ့စာအုပ်မာတွေကရေးထားမှတပါအချားမရှိကြအောင်အဲ့တော့ယောဂီတို့အနေနဲ့ဘာလို့လဲအ धिक ဟာရိခန္ဓာအိဝိတိကမကိလေသာရဲ့မှီယာတယာဖြစ်တဲ့ဟာရိ กามอยุจีดีคันธาเองนี้โอรากเนี่ยเดทิยะมาไม่ลบไปกบทาสิแม้ก็บลูมဝင်กรุไม่เอาแม้ก็อะก็ဝင်กัดโลไม่เอาแม้ก็เมษาอุมาตนากานี่เดทิยะกานี่บลูมไม่ไม่ได้ไอ้ตัวเจ้าดีคันธาเองตีซอกปုံดิปฏาณอุหมิจีเวดีคันธาเองตีซอกในญามาอะคุโยคีတို့ရဲ့ခန္ဓာကိုအချိုးစားရကျုပ်ပြင်မှုရှိရ ပထမတော့အကြမ်းမြင့်တည်တယ်ဗောအကြမ်းမြင့်တည်ပြီးတဲ့ခါကျတော့ဗဒနာကတော့အဲစိတ်ကနှလုံးအိမ်လေးကိုနည်းနည်းလေးတင်းပြီးတော့ခါးကြောလေးနည်းနည်းလေးတင်းပြီးထိန်းထားလိုက်ပခုံးကြောလေးနည်းနည်းလေးတင်းထားလိုက်နာကြောလေးနည်းနည်းတင်းထားလိုက်ဟာရယအိမ်ကရှင်းပြီးတော့မနေဘဲနဲ့စိတ်ရဲ့နည်းနည်းလေးတင်းဆုပ်ထားတဲ့ဓာန်ခန္ဓာနှလုံးအိမ်ဟာစိတ်ရဲ့တင်းတဲ့ဓာန်ခန္ဓာနာ တောင်ဆိုတော့ပြင်းထန်တော်ပြောရမှာနှလုံးအိမ်ဟာလွတ်လွတ်လပ်လပ်မရှိဘဲနဲ့စိတ်ရဲ့ထိမ့်ချုံမှုလေးပါဝင်နေတယ်။နည်းနည်းလေးပဲပါဝင်နေတယ်။အဲ့ဒီအတွက်ကြောင့်ကာမဇောညိအလားကြောင့်မလို့ယောဂီတို့နေနဲ့ကိုဘကိုရရမှာနေတဲ့ခါဖြစ်ဖြစ်လျှေအောင်ပြီးတော့နေလေးကြည့်ပါ။လုံးဝခြေရက်တွေကိုယ်ကြီးကောင်းနေဘယ်နေရာမှာစိတ်နဲ့မထင်းသေးဘဲနဲ့ဟရိခန္ဓာအိမ်ကြီးကိုပြင်းမသွားအခွန်ချွတ်လွတ်လွတ်ကြီးပြစ်ထား။ စိတ်ကလေးနေဒီစိတ်ကလေးအနေဘလို့လဲမှတ်တယ်စတယ်ပခုံးကျော်တင်းတာရှိသေးလားခေါင်းကျော်တင်းတာရှိသေးလားဘိုင်းကျော်ဂျင်ကျော်တွေတင်းတာရှိသေးလားနဲနေလေးမြန်အောင်ကျော်တင်းတာရှိသေးလားလို့ပြင်ပေါ်မှာအခုံချွတ်ပုံထားပြီးတော့ကို့စိတ်ကလေးသိနော်ခုနကခေါင်းကျော်ဘိုင်းကျော်ပခုံးကျော်ဒူးခေါင်းကျော်လေးတွေလိုက်လိုက်ပြီးချုပ်ကြည့်လိုက်လွှတ်ကြည့်လိုက်တဏျောင်တင်းကြည့်လိုက် လွတ်ကြည့်လိုက်ဆိတ်ကနှလုံးရောညှစ်ကြည့်လိုက်ညှစ်ပြီးတော့ခါကြောကိုတင်းမဲ့ဆိုခါကြောကိုတင်းကြည့်လိုက်ပြီးတော့ပြန်လွှတ်ကြည့်လိုက်လွတ်လွတ်ကြည့်အဲဒီလိုနှလုံးရင်ကိုတင်းထားတဲ့သဘောနဲ့လွှတ်ထားတဲ့သဘောနှစ်ခုလေးကိုအားတော့ကိုစစ်အဲလိုစစ်လို့ရှိရင်လွတ်လွတ်လွတ်ထွက်တဲ့ဆိတ်ကလေးအနေကိုသိလိုက်ဘူးအဲလိုသိရင်အင်းဒီဒီဆောက်တဲ့ခါမှာအားတော့လွတ်လွတ်ကလေးနေတဲ့ဆိတ်ကလေးကိုမွေးမြူပြီးတော့မြှ့တာအောင် ခြေသလုံးညင်းတာကျုံတာကြဲတာကိုကြည့်ညှိပြီးတော့ပြေမမလွတ်ထားသလိုအားပြီးတော့နှလုံးအိမ်ကိုနည်းနည်းလေးမှတင်းထားတာမပါဘဲနဲ့လွတ်လွတ်လေးတည်ပြီးတော့စိတ်ကလေးအားပြီးနေလိုက်တာအဲ့လိုအားရနေပြီးတော့မှဒါဒီနေ့ကတော့ဥစဉ်တော်အာနာပါနရှူနေပါတော့တအားကြီးရှူခိုင်းတာမဟုတ်ဘူးရှူပါဆိုတာ ਨੇ ဥစဉ်တို့ကအာနာပါနာကမ္မထန်ရှူပါလို့ပြောတာ တဘာဝရှူတဲ့အတိုင်းမဟုတ်ဘဲနဲ့နဲနယ်လေးတင်ရှူရင်တော့ပြီနဲနယ်လေးရင်ဝါလဲအာပြုတ်ပြီးတော့ရှူမယ်အဲ့လိုရှူသွားရင်းနဲ့မှဥစဉ်တော့ဒီဘက်မျိုးခွဲတာအချိန်ကအစမျိုးခွဲမှမဟုတ်လို့ခုနတော့ရာယောဂီတယောက်ဆိုတော့ဘလို့မှကိုอยู่လဲမမှန်မှုဝေနာလဲမလို့အဲ့တုန်းကဥစဉ်တော့ယောဂီအမျိုးအစား၄꽌ွားတော့ဘဲအောက်စုဘဲအောက်စုအောက်စုတွေခွဲမှအဲ့တော့ယောဂီတို့နေနေ အင်းဒီသောပုံကိုအာလုံးတင်းကြုံးပြီးတော့တပေါင်းနေပဲအင်းဒီတိဆောက်တာတန့်ရှင်းမှုလိုအပ်တယ်။အော်ငါတရားလိုကျင်နေဆိုရင်အင်းဒီတိဆောက်တာပေါ်တီပေါ်ဆတိဆောက်လို့မရပါလား။ဆရာအရေးကြီးလို့ထက်ခါဓက်ခါနော်ညွှန်ကြားနေပါလား။လွတ်လွတ်လည်နေတော့အောင်မလွတ်ဘဲနဲ့နေတဲ့သဘောလေး riline နော်နိုင်ရှင်းပြီးတော့ဒီခန္ဓာယင်းကိုဆုံးလွတ်တဲ့အဖြစ်လွတ်ပြီးနေတဲ့စိတ်ကလေးရဲ့အနေအားတာကိုသိအောင် နော်လေ့ကျင့်ခိုင်းနေပြီရှူခိုင်းနေပြီအာထုတ်ခိုင်းနေပြီအဲ့လိုအိမ်နေကိုတိဆောက်ပြီးတော့အာနာဝနာကမ္မဋ္ဌာန်းကိုယူပါအာနာဝနာကမ္မဋ္ဌာန်းကိုသာမန်ရှူရဲလိုက်တဲ့နည်းနဲ့တည်ရှူမယ်ဆက်ကတော့ရှူတံပြီးမယ်ဆက်ကရှူတံနားမထောင်လို့ကဆုံးလောက်လိုက်ပါမိမိအရှူနဲ့အရှူသွားပါအဲ့လိုအရှူချိန်သွားရင်းရဲ့ပြီးတော့အာနာပါနာရှိတော့ဇော်တင်လို့မရတော့ဘူးဟုတ်ဟွန်း 将家啥的不够的，都把都高把油给你留，再备点茶的吧。留笔着，还给云南干嘛？仓库修路来修。这里吧，东在那边的修，修着说着，啊，皮毛下着，湿湿的。哦，我看那个一路说呀，对拖拉机、拖的把、脚开机，对油机有个几备着，拖油的修这呀。 ကြောက်တရာကြောက်ခဲဓာတ်ခဲကြောက်တုံးရုပ်တုံးကြီးလူမဟုတ်ဘူးဆိုတော့လူမဟုတ်သောတဘောညံမှာပေါ်အောင်သုံးတတ်ရအောင်အကြောတွေအမြင်တွေစသဖြင့်ကြိုက်တာတခုခုပေါ်ပါစေပေါ်တဲ့ပုံကိုဒီပေါ်ရကမ္မထမ်းတခုခုဘာလဲတူလဲဆိုတော့ကြောက်ရောင်းဝင်လောက်တဲ့ပုံကများလက်ပေါ်ကြောက်လေးတည်ပြီးမာမူလူလေး ਨੇ အည်သေးအခက်နေတယ်မိမိတို့လည်း မြင်တဲ့ကမ္မထံကိုသူ့အရည်သေးလို့သူ့သဘောလို့သူ့သဘောဟာကြောက်ခဲကြီးမှာကြောက်ခက်ထန်နေတဲ့သဘောအကိမီးရှို့ရင်အခိုးတွေဖြစ်နေတဲ့သဘောမီးတွေတောက်တဲ့သဘောမီးလောင်တဲ့သဘောယုတ်သဘောအသက်လိပ်ပြာမရှိပုံပုံမရှိလို့အဲ့ဒီလို့သဘောကိုညောင်နေမြင်းအောင်ຕົန်းတတ်ရတယ်ဓာလီဘောဆိုလဲတင်းယုတ်ပေါ်တော့တင်းနေ တင်းနေတဲ့တတ္တိဒီငါခိုင်းတာမဟုတ်ဘူးတင်းနေတဲ့အတွက်ကြောင့်နှိမ့်ဆက်တဲ့သဘောရှိတယ်ဟောကိုယ်ကနှိမ့်ဆက်အောင်ငါမလုပ်နိုင်ဘူးငါမလုပ်နိုင်ပဲနဲ့တင်းနေတဲ့သဘောဒီရစ်ဆက်နေတဲ့သဘောဆောင်ပါလားငါခိုင်းတာမဟုတ်တော့ငါ့ကိုယ်မဟုတ်ပါလားလို့အနိစ္စဒုက္ခအနာတ္တလက္ခဏာအတုံးချက်ပေါ်အောင်ရှုခိုင်းတာဟောဝရန်ဘီခိုင်းတာမဟုတ်ဘူးသဘောပေါ်အောင်ရှုခိုင်းတာ အဲ့လိုဓာလေးပါတွေ300ကျပ်သားတွေရှုအဲ့လိုရှုမဲ့ဆိုရင်လေတခုတ်ခုတ်ရှုသွားဓာလေးပါမဟုတ်ဘူး300ကျပ်သားမဖြစ်ဘဲနဲ့စိတ်ကိုရှုမဲ့ဆိုရင်ခုနဟိုရခိုင်ကြီးကစိတ်ကိုရှုတော့လေတဲ့စိတ်ကိုရှုရင်းနဲ့မရှုနိုင်မဲနဲ့စိတ်တွေများသွားတယ်တဲ့များသွားတော့အဲ့ဒီမှာတော့ရှုွက်ပြောက်သွားတယ်တဲ့မရှုနိုင်တော့ဘူးအဲ့ဒါပါလေတဲ့မိမိရဲ့ဆုံးဖြတ်ချက်ပါ အမိရေဆုံးပြတ်ချက်ကဟာရွှင်ရွှင်နဲ့စိတ်ကိုရှိတာစိတ်တီများဝါးကြီးမနိုင်တော့ဘူးဆိုတာကိုယ့်ဘက်ကကိုယ်ဆုံးပြတ်တာပါဆရာဘက်ကအရာမျိုးမပြောပါဘူးယုံလိုမှတ်ထားပါစိတ်တလုံးပေါ်တယ်ဆိုတာကာမအာယုန်နဲ့လောကမြန်မာလူမျိုးတွေပြောတဲ့စိတ်ထဲမှာပြောတဲ့စိတ်အပြောနဲ့ရှင်တဲ့စိတ်ဒီကိလေသာစိတ်လားမစိတ်လားဒါစိတ်လေ ကိလေသာအယုံနဲ့ရှင်နေစိတ်လားမဲ့စိတ်လားကိလေသာနဲ့ရှင်နေစေကိလေသာနဲ့စိတ်နဲ့ရှင်းပြီဆိုရင်တတိတဲ့ဝရိယနဲ့စိတ်နဲ့ရှင်သေးလားဩတတိနဲ့ဝရိယကမရှိလို့စိတ်ကကာမနဲ့တွဲနေရတာကိုကိုကတတိဝရိယမြဲတာမမြဲတာကိုထဲမတွက်ဖဲနဲ့များသွားလို့မရှုနိုင်တော့ဘူးဆိုတော့ကိုယ့်ရဲ့ဆုံးမြတ်ချက်ကမှန်သေးလားဒါအရေးကြီးဟောပြီနော် ကိုယ်ဆုံးမြတ်ခြင်းနဲ့ကိုချတာမမှန်ဘူး။ဒါရင်ဆေးရဆုံးမြတ်ချက်ကပါလေ။စိတ်နဲ့ตะดิเนี่ยด้้วยတယ်ဆိုတာခုနစိတ်တလုံးပေါ်ตะလုံးติမိမိကตะလုံးပေါ်ရင်ตะလုံးကိုติเนี่ยบาหลวะมันไม่ติดุ๊ဆိုတာแหละกามาสิทธิ์บาหลวะมันไม่ติดุ๊ဆိုတာเนี่ยดีโลเป้နေနေတာကโมหะปัญญาบ่ท่าเลยตะดิไม่ရှိหูวริยะไม่ရှိ ဘာရှိวะမမသိဘူးလို့ပြောနေတာဒီမင်းအာရာအရှုခံဘာရှိวะမမသိဘူးဆိုတော့မြန်မာလူမပြောဘူးလားမြန်မာလူမျိုးတွေတုံးနေတဲ့ပြဉ္ညာအာရာဒီမသိမုံဩအဲ့လိုဆိုရင်ကာမပဉ္ညာနဲ့ရှင်တဲ့စိတ်တွေပေါ်တယ်ဆိုတာမသိသိဘူးဆိုတော့တတိနဲ့ဝရိယနဲ့မတွဲလို့ဖြစ်တာဟုတ်ပြီလားတတိနဲ့ဝရိယမတွဲတော့အားနေတော့ဒီစိတ်ကကာမနဲ့လည်းယောက်မသွားဘူးလား အဲ့တော့ကိုယ့်ဘက်ကသတိဝရိယအာနေရာကိုမတွေ့မိပဲနဲ့ဆူးရင်ရှင်နေမြားလာပြီးမတက်နိုင်တော့ဘူးဆိုလှောချလိုက်တာအဲ့ဒါကို့ဆုံးမြတ်ချက်ကြီးဆရာအဲ့လိုရှူးရင်နေပေါွားလိုက်လှောချလိုက်ပါလို့ဆရာမှာတဲ့ထက်မှာပါလား။အော်အဲ့လိုဆိုရင်ရုပ်ပြီးလို့သတိထားပါကိုတင်ရကုန်ဆုံးပြပြီကိုလုံးရှိကမလုတ်ပါနဲ့ဥစဉ်တော့ဒီမြီတိကမ္မထမ်းမဆိုဝါဒာနာတိသတိဝရိယသတိထားနေတာထားနေတဲ့ တတိကိုအာမသောလုံးရဆိုင်နေတာဝရိယအဲ့ဒီနှစ်ခုမိမိအလုလုတစ်ထဲထဲมาပါရဲ့လာစစ်မိမိဒီတတိဌာနေလာနာန်ဆိုလဲနာန်ကိုယုတ်ကူလဲယုတ်ကူတခုခုကိုတော့ထင်းရှောင်းစိတ်ကိုအဲ့ဒီကိုပို့နေလာအဲ့ဒီသဘောကိုသိရဲ့လာအဲ့ဒီသဘောမှာစိတ်ကိုတီးရဲ့လာဥပမာပေါ့လှုပ်ရှင်တဲ့စိတ်ပေါ်လာတယ်ကိုယ့်လောကလှုပ်ရှင်တဲ့စိတ်ပေါ်လာမှန်းသိပြင်းရှင်တဲ့စိတ်ပေါ်လာပြင်းတဲ့စိတ်ပေါ်လာမှန်းသိ အတိတ်ကြောင့်တွေးမိ啊အတိတ်ကြောင့်တွေးတဲ့စိတ်ကိုဉာဏ်ကသိရတယ်ဉာဏ်ကအပြုံးပါပဲနဲ့သိတာ။အော်ဒီစိတ်ကကာမနေလေရှောက်ပြင်းနေ။ဒါဘီလို့ပြင်းတယ်လေ။ကိုယ့်ဘက်ကတတိဝရိယနဲ့လို့ပဲ။အဲ့လိုဆိုရင်ဘာမှလုံးနေနဲ့ဒဇိတ်ပေါ်ရင်ဒဇိတ်ရှု။အပြိုးတစ်မျိုးနဲ့ပေါ်ရင်အပြိုးနဲ့ရှင်တဲ့စိတ်ကကိလေသာစိတ်ကာမစိတ်ရှု။ရှုတယ်ဆိုတော့တတိမှာအပြိုးပါသလား။ယောဂိတေအပြိုးပါလား။ ရှုတဲ့စိတ်မှာဟာဖြူတဲ့မဲတဲ့ပိန်တဲ့ဝါတဲ့ပြောတာပါလားပေါ်လာတာကိုရှုစေရှုယုံပဲရှိတယ်ကြည်ုံသတိလေးထားယုံပဲရှိတယ်ပြောတာမပေါဘူးဖြည့်သွားပြီပြည့်သွားပြီမမြဲဘူးမပေါဘူးအဲခုနလိုအယူစုကမ္မထန်ဓာတ်ကမ္မထန်ရှုမဲ့ဆိုရင်တော့ဝိဇ္ဇာတင်ညာအနေနဲ့ဆင်ကျင်လို့ရတယ်ခုနစိတ်စိတ်ချင်းရှုတဲ့နေရမှာတော့သွားမပြောနဲ့အဲ့ဒါဆိုရင်ဝိဇ္ဇာဓာတ်တွေများကုန် ဆိုလိုရင်းကအာဝိတက်ကအာဝိစာရဝိတက်ဝိစာရပါဖြုတ်ပြရမယ်ဝိစာရဆိုတာသုံးတပ်ကာမကိုအောင်ပြီးကာမဝိစာရဖြစ်တယ်ဇံကိုသုံးတပ်ရင်ဈာနာဝိစာရဖြစ်တယ်အကယ်၍ဇံနဲ့ဥစဉ်တို့နမိတ်မပေးတဲ့တကြောင်ဉာဏ်နဲ့ဝိစာရကဒီကာမနဲ့ပဲဖြစ်တဲ့ကြောင်အဲ့ဒါမှမသိအောင်အကုန်လုံးအမှားကြီးပဲအဲဒီကာမနဲ့မှသုံးတပ်တဲ့စိတ်မှန်သမ냐နောက်စိတ်နောက်စိတ်နဲ့သတိဆက်ဆက်ပြီးထားပါပါမိမိအလုံးတည်သတိထားတာမှအားဖို့ပဲနားလည်ပြီလား ကဲနားလည်ရှုကြနမောတတ